Hello guys ကျွန်တော်ဒီနေ့ကတော့ Diamond Seller Gain Seller တယောက်ဖြစ်အောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ကျွန်တော် free တင်ပေးတာပေါ့နော်ဒီတော့ brother တို့ရဲ့မိတ်ဆွေတွေဒီညီကိုတငယ်ချင်းတွေဒီလို Diamond Seller လုပ်ချင်တဲ့သူတွေ Gain Seller လုပ်ချင်တဲ့သူတွေကို share ပေးပါပေါ့နော်အဲ့တော့ကျွန်တော်က free seller နဲ့လုပ်ပေးတာဒီပေါ့ free လုပ်ပေးတာဖြစ်တဲ့အတွက်ကြောင့် brother တို့လည်း share ပေးမယ်လို့ကျွန်တော်မျှော်လင့်နေကဲ let's go ကျွန်တော်စလိုက်ကြရအောင်ပေါ့နော် Diamond UC Seller တယောက်ဖြစ်မယ်ဆိုလို့ရှိရင်လုံးမယ်ဆိုလို့ရှိရင်ကျွန်တော်အရင်ဆုံး Smile One ဆိုတဲ့ဒီအပြုံး coin ဆိုတဲ့ coin ကိုကျွန်တော်နားလည်ဖို့လိုတယ်သိဖို့လိုတယ်ကျွန်တော်အဲ့ဒါကိုကျွန်တော်တို့ကအခု ECC ဖွင့်လာနေပြီးတော့ကျွန်တော်ဒီ Diamond ဈေးဘယ်လိုတွက်ရအားမလဲဆိုတဲ့အထီကိုကျွန်တော်တင်ပြပေးပါမယ် let's go ကျွန်တော်အရင်ဆုံးသွားမယ်သွားပြောလို့ရှိရင်ကျွန်တော်ဒီမှာ Smile One ဆိုပြီးတော့ရှာလိုက်မယ်ကျွန်တော်ဒီမှာအများကြီးရှာနေကြဖြစ်တဲ့အတွက်ကြောင့်ပေါ်လာပြီပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့မှာကျွန်တော်တို့ Brazil ဆိုတဲ့ဥစ္စာပဲရွေးပေးပါကျွန်တော်တို့ဒီမှာ Brazil ကိုပဲတုံးတာများကြရပေါ့နော်ဒီမှာပထမဆုံးစဝင်ကျွန်တော် Under ဆိုတာဖြစ်လာလိုက်မယ်ချက်နှိပ်လိုက်မယ်အဲ့လိုမျိုးဒီ Under ဆိုတာဘာကြောင့်ဒီလိုမျိုးဖြစ်တာလဲဆိုတော့ကျွန်တော်တို့ဒီမှာဘယ်လိုပြောမလဲဆိုတော့ဒီဘာကြောင့်ဒီလိုမျိုးဖြစ်တာလဲဆိုတော့ကျွန်တော်တို့ account ဝင်ရတယ်ကျွန်တော်တို့ဒီပြောမှဆိုရင်ကျွန်တော် Google နဲ့ပဲဝင်ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ account တွေပါ log out တွေပါကြာသွားတယ်လေကိုကဒီ account ထဲမှာဒီ coin ဆိုတဲ့အရာလေးကိုဖြည့်ရမယ်ပေါ့နော် smile coin ဆိုတဲ့အရာလေးကိုဖြည့်ရမယ်အဲ့အတွက်ကြောင့်မလို့ brother အနေနဲ့ကျွန်တော်ဒီပေါ့ကျန်ပြီးတာ Google နဲ့ပဲဝင်ပါကျွန်တော် Google နဲ့ဝင်လိုက်မယ်အဲ့တော့ကျွန်တော်ဒီမှာချက် Google နဲ့ဝင်လိုက်တော့မယ်Okay ကျွန်တော်ကဘာကြောင့်လဲဆိုတော့ကျွန်တော်တန်းပြီးဝင်သွားမှာဒီပေါ့နော်ကျွန်တော်ဒီလိုမျိုးဖြစ်သွားမယ်ဒီလိုမျိုးကျွန်တော်အကောင့်တွေရောက်ပါပြီပေါ့နော်ကျွန်တော်အခုဆိုလို့ရှိရင် Smile One အကောင့်ကိုကျွန်တော်ဖွင့်ပြီးပါပြီပေါ့နော်အဲ့တော့ကျွန်တော်ကဘယ်လိုမျိုး Smile One တွေကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်ပြပြအောင်မယ်brother တို့အခုနားနေရမှာတခုကပါလဲဆိုလို့ရှိရင်ကျွန်တော်တို့ Smile One website သုံးမယ်ဆိုလို့ရှိရင် Smile Coin ဆိုတဲ့အရာလိုတယ်ပေါ့နော်အဲ့ဒါပါလဲဆိုလို့ရှိရင်ကျွန်တော် Diamond နဲ့ UCD ထည့်တဲ့အခါမှာသုံးပြတဲ့ဒီ coin လေးပေါ့နော်ဒါကိုကျွန်တော်တို့ရဲ့ website မှာဒီ website မှာထည့်ရမှာပေါ့နော်လိုင်းရနည်းနည်းဟောဖြစ်နေတယ်ဟုတ်အဲ့တော့ကျွန်တော်ကဒီပေါ့အခုဒီဥစ္စာကိုကျွန်တော်တင်ပေးမယ်လိုင်းရတိုင်းပတ်နေโอเคကျွန်တော်ခဏလေး add နဲ့ပဲတွားလိုက်တော့မယ်ကျွန်တော်ရှိမှာ add ရှိရပေါ့နော် add ထဲကိုပဲဝင်လိုက်တော့မယ်ကျွန်တော်ကျွန်တော်ရှိမှာ add ထဲကိုရောက်ပြီးသားပေါ့နော်အဲ့တော့ကျွန်တော်ကအခုဒါ browser လို့ပြရတာပေါ့ app ကို download ရရင်နော်ဒီမှာကျွန်တော်တို့ဒီမှာပေါ့နော်ကျွန်တော်ပြန်ပြမယ်ဒီမှာကျွန်တော်မှန်ဘလူးပုံလေးရှိရဲတစ်ချက်နှိပ်မယ်ဒီမှာ mobile နှိပ်ခြင်းဘန်ဆိုတာရှိရဲကြောက်တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသွားလို့ရှိရင်ဒီမှာ user ID ရှိရဲဒီမှာ zone ID ဆိုတာရှိတယ်ပေါ့နော်အဲ့လို user ID နဲ့ zone ID ဆိုတာ user ID ဆိုတာကျွန်တော်ကွင်းမခတ်တဲ့ရှေ့သုံးပါဗျာကနန်းအရှေ့ကြီးပေါ့ကနန်း6လုံးပေါ့နော်ကနန်း6လုံးရှိမယ်ပေါ့ကနန်း6လုံးရှိတဲ့ဒီ user ID ပေါ့နော် zone ID ဆိုတာကျွန်တော်တို့ကွင်းခတ်ထားတဲ့ ID ပေါ့နော်ကွင်းခတ်ထားတဲ့ ID ကိုထည့်ပေးရမယ် ID ကိုတခြားဆက်ပါဘာလို့လဲဆိုတော့ ID မှားလို့ရှိရင်ကျွန်တော်တို့တွေမှားတတ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဆင်းလိုက်မယ်ပေါ့အောက်မှာဆင်းလိုက်မယ်ဒီမှာအပေါ်မှာရှိရဲ့ဒီပေါ့နော်၄ခုရှိရပေါ့နော်အဲ့၄ခုကပါလဲဆိုလို့ရှိရင်ကျွန်တော်ကတပည့်တိုင်းမလို့ခေါ်တယ်ဘာလို့လဲသိမှာပါပထမတစ်ချိန်စထည့်မယ်ဆိုလို့ရှိရင်50ထည့်မယ်ဆိုလို့ရှိရင်100ရမယ်နောက်တစ်ချိန်ထည့်မယ်ဆိုလို့ရှိရင်တော့55လုံးပဲရမယ်ဆိုတော့တိုင်းပေါ့နော်ကျွန်တော်တို့ကဒါကိုဘယ်လိုမျိုးဖွင့်မှာလဲပေါ့အဲ့တော့ကျွန်တော်ဒါလေးကိုချက်နှိပ်လိုက်မယ်ပြီးအောက်ဆွဲလိုက်အောက်ကိုဆွဲလိုက်တဲ့အချိန်မှာဒီမှာရောက်ပြီဒီမှာ model smile coin ဆိုတာလေးရှိတယ်ဒီမှာသူက36 coin ပဲရှိတယ်39 coin ပဲရှိတယ်ဒီတော့ကျွန်တော်တို့ကဘယ်လိုလုပ်မလဲဆိုတော့ဒီမှာအခုကကျွန်တော်က smile coin 300ကနေပြီးကျွန်တော်အနည်းဆုံးစဝယ်လို့ရတယ်အဲ့တော့ကျွန်တော်တွက်ကြည့်မယ်ကျွန်တော်300ဆိုလို့ရှိရင်300ကျွန်တော်မြန်မာငွေနဲ့အခုဆိုလို့ရှိရင်ကျွန်တော်2300ပေါ့နော်အဲ့တော့ကျွန်တော်တွက်လိုက်မယ်အစား300ဒီမှာဆိုလို့ရှိရင်ကျွန်တော်ကတစ် coin ကိုဘယ်လောက်လဲဆိုတော့86 coin အဲ့တော့86 coin ရှိရပေါ့နော် brother အဲ့တော့86အမြင်အောင်ကျွန်တော်တို့ခုန39ဆိုတော့ဒီလောက်ရှိတယ်ပေါ့နော်ဈေးရတကယ်တမ်းကျတော့ဒီလောက်ဖြစ်သွားပြီပေါ့2964ပေါ့နော်ကျွန်တော်ဒီလောက်ဖြစ်သွားပြီပေါ့ဈေးကဒါတော်တော်တန်တယ်ပေါ့နော်ဒါကကျွန်တော်တပည့်တိုင်းမှာကျွန်တော်ဒီအားကြတော့ကျွန်တော် weekly back ပေါ့ brother တို့သိကြမှာပါ weekly back ပေါ့နော်ကျွန်တော်ဒါ weekly back ကိုကျွန်တော်ကဒီမှာပေါ့ဒါ weekly back ဒီမှာကျွန်တော်ဒီမှာ brother တို့တည်တဲ့ trade page slide လည်းဖြစ်ပါတယ်ဒီမှာတော့ကျွန်တော်အကြီးတွေပေါ့နော်အကြီးတွေကျွန်တော် diamond ကြီးတွေ package တွေနဲ့ပေါ့နော်ဒီမှာတရားအပွားဥစ္စာ diamond တပည့် diamond ပေါ့နော်အဲ့တော့ကျွန်တော်အခုဆက်ပြီးလုပ်ပြအောင်မှာပါလဲဆိုတော့ကျွန်တော် coin ဖြစ်ရမယ်ဘယ်လိုဖြစ်မှာလဲပေါ့အဲ့တော့ကျွန်တော် DV မှာတေချာလေးကြည့်ဖို့မှာခြင်းပါတယ်ဒီတော့ကျွန်တော်လူပုံလေးချက်နှိပ်မယ်ကျွန်တော် Richa ဆိုတာဒေါ်လာပုံလေးကိုချက်နှိပ်လိုက်မယ်ကျွန်တော်ဒေါ်လာပုံလေးကိုချက်နှိပ်လိုက်
ကျွန်တော်ဒီမှာဒေါ်လာပုံလေးချက်နှိပ်လိုက်မယ်။ကျွန်တော်နည်းနည်းစိတ်မရှိဘူးပေါ့ဖြစ်သွား။ကျွန်တော်ဒီဘက်မှာဒီလိုလေးဆွဲလိုက်မယ်ပေါ့။ကျွန်တော်ဝယ်။ Okay ကျွန်တော်ဒီမှာလူပုံလေးတွေချက်ထပ်နှိပ်လိုက်မယ်ပေါ့။ထပ်နှိပ်လိုက်လို့ရှိရင်ဒီမှာဆိုလို့ရှိရင်ကျွန်တော်မှာဒါ coin ဘယ်လောက်ကျန်လဲပေါ့19.3ပေါ့နော်။ကျန်တယ်ပေါ့။ကျွန်တော်ကဒီစမိုင်း coin ကျွန်တော်ဘယ်လိုထည့်ရမလဲဆိုလို့ရှိရင်10လာရှိမှာစမိုင်း coin 10လာရှိမှာဝယ်လိုက်မယ်ကျွန်တော်300ပေါ့နော်300 2300နဲ့ဝယ်လိုက်ပြီးလို့ရှိရင်ကျွန်တော်ဒီမှာ activation code ဆိုတာရှိတယ်ချက်နှိပ်လိုက်မယ်ပြီးရင်အဲ့ code သူတို့ပေးလိုက်တဲ့ code ကိုကျွန်တော်တို့ကဒီထဲမှာထည့်ရမှာပေါ့နော်ဒီဟာဆိုလို့ရှိရင်ကျွန်တော်အရင်တော့ထည့်ထားတဲ့ code တွေပေါ့နော်အဲ့တော့ကျွန်တော်ထည့်ရလို့ရှိရင်ဒီမှာ return to my account ဆိုတာလေးတစ်ချက်နှိပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်ရပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ account ထဲကို smile coin 300ဆို300 1k ဆို 1k ပေါ့အနည်းဆုံးကျွန်တော်တို့က smile coin ကို300နေပြီးတော့စပြီးတော့ဘာဖြစ်လဲဆိုတော့ဝယ်ရမှာဖြစ်တယ်အဲ့တော့ကြောင့်မလို့အနည်းဆုံးလက်ထဲမှာကိုက diamond seller တယောက်လုံးမယ်ဆိုလို့ရှိရင်အနည်းဆုံး3000လောက်တော့ရှိတင်တယ်ကျွန်တော်အကြံပေးတာတော့ကျွန်တော်တို့ smile coin ကိုရင်းမယ်ဆိုလို့ရှိရင် 1k ကနေစပြီးရင်းတာကောင်းတယ်အမြင့်ပြန်ဘာကြောင့်လဲကိုက seller လုံးမယ်ဆိုလို့ရှိရင်တော့300မရင်းပါနဲ့ 1k ပါကိုကဒီတိုင်းပဲကိုကနေကိုပြန်ထည့်မယ်တခြားလို့မညောင်းစင်လို့ရှိရင်300ရှင်းပါဘာကြောင့်လဲဆိုတော့ကျွန်တော်အမြက်နေတယ်ပေါ့နော်300ဆိုလို့ရှိရင် 1k ဆိုလို့ရှိရင်ကျွန်တော်အမြက်က9000 6000လောက်ရတယ်ပေါ့အဲလိုကြောင့်မလို့ brother တို့အနေနဲ့ဒီဥစ္စာလေးကိုနားလည်ပါပြီလို့ကျွန်တော်မျှော်လင့်တယ်ဒီလိုနားမလည်တာရှိလို့ရှိရင်ကျွန်တော်တို့ comment အောက်မှာ man မေးလို့ရပါတယ်ပေါ့နော်အားလုံးပဲဒီလောက်နဲ့နှုတ်ဆက်လိုက်ပါတယ်နောက်ထပ်ဒီလိုမျိုး game နဲ့ပတ်သက်တဲ့အကြောင်းတွေကိုကျွန်တော်ထပ်ပြီးတော့တင်သွားမှာဖြစ်တဲ့ကြောင့် brother တို့ follow လုပ်ခဲ့ပေးပါ